မင်္ဂလာပါဗျာဒီတကားကျွန်တော်တို့ရေကူမော်တော်မှာယူဆက်ပြီးဖျက်ပြပေးခြင်းတကားကျွန်တော်တို့ဥရှင်မောင်ဤသူဆွဲဝတ္ထုထဲမှာအခန်း21ရောက်သွားပါပြီ21ကခေါင်းစဉ်ပေးထားကဘာလဲရှက်သလားတဲ့နားစဉ်ပေးကြပါဦးခင်ဗျာဘာလဲရှက်သလားဦးလေးအဲဦးလေးကဒီမှာကြော်ဝေလေးခြားလိုက်ရတာဟုဟေအောကမိမိထံတအားပြေးလွာလာရောက်ဝိဖက်သည်ဖြင့်ယူမြဲတိုင်းသာစီး၍ဝိယူလိုက်ရတော့လဲခေါတိုင်းကဲ့သို့ရှင်ပြပြောင်းမှုသောမူရာကူကမထားနိုင်စောစောကဖြစ်သွားရသောအကြောင်းများကြောင့်ခန့်မှန်မှန်နေမြဲပင်နေမိလေ၏အပါလေးမှာကိုမြင့်မောင်ဤခေါတိုင်းနှင့်မတူသောမူရာကူချက်ချင်းပင်ရိပ်မိသိစီသွားရက၎င်းကိုယ်တိုင်မျက်နှာကလေးညှို့ငယ်သွားလျက်မျက်ဤကလေးများပင်လဲလာကဟင်ဦးလေးငိုနေတယ်ဘာကြည့်လို့လဲဒေါ်လေးလည်းငိုနေတယ်ဦးလေးလည်းငိုနေတယ်ဟုဝမ်ဘတ်တနေပြောလိုက်တဲ့ဖြင့်ကိုမြင့်မောင်တွင်ဒေါ်လေးလဲငုံနေသည့်သို့သောစကားကြောင့်ကြီးစွာအံ့အားသင့်သွားခြင်းဖြစ်မိလေ၏။နောက်မှစဉ်းစားမိလေ၏။မိမိပင်လည်းမငိုပါဘဲလျက်ငိုသည်ဟု၍အပါလေးပြောခြင်းကိုထောက်လျင်သူသည်သို့သောကမိမိနှင့်ပြောရသောစကားများတွင်စိတ်မကောင်းဖြစ်ကမိမိနေတူပင်မိုင်းတွင်ငေးမောမပြောခြင်းမဆိုခြင်းမရွှေမပြဖြစ်နေခြင်းသာလျှင်ဖြစ်ရခြင်းမိဟု၍တွေးတောမိလေ၏။မငိုပါဘဲမိုင်းတွင်ငေးမောမပြောခြင်းမဆိုခြင်းမရွှေမပြဖြစ်ရုံနဲ့ဖြစ်နေရုံများသာဖြစ်ပါသည်ဟုဆို၍လဲစင်စစ်အဖြစ်မိမိတည်းစိတ်သက်သာဖို့မရှိစိတ်သက်သာခွင့်မရနိုင်လူချင်းတွေ့လျင်တွေ့ချင်းပင်ဘာပဲဖြစ်ဖြစ်တခါတည်းဖွင့်ပြောလိုက်တော်မူဟု၍ထပ်မံပိုက်ဖြတ်ပြီးလင်အပါကလေးနှင့်အလိုက်ထိုက်ကစား၍နေလေ၏အတန်ကြာလဲသောပါကလေးသည်မောတဲ့ဖြင့်အိမ်မော်သို့ပြန်တက်သွားလေ၏မိမိကိုယ်တိုင်လဲပန်းညာနေတွင်နေခြင်းသိမ့်မရှိသည့်နှင့်ချက်ချင်းပင်တွေ့ရလူတွေ့ရညာအိမ်မော်သို့တက်လိုက်လာကလေး၏သို့သောနူ၏အေးအယံကိုတော်များမမြင်ရသည့်အတွက်ထမင်းစားချိန်တွင်မှတွေ့ဆုံကြတော်မူဟု၍စိတ်ကိုလျှော့လိုက်ကမိမိအခန်းစီသို့လာရောက်ခဲ့လေ၏။ရင်းများလောက်ကြောင်စဉ်းစားနေမိသည်မသိ။တငယ်လေးတစ်ယောက်လာရောက်၍အခန်းမီးဖွင့်ပေးကထမင်းအသင့်ပြည်ပြည်ဖြစ်ပါ၍သုံးဆောင်လိုကသုံးဆောင်နိုင်ကြောင်းသုံးဆောင်နိုင်ပြီဖြစ်ပါကြောင်းနှင့်ပြောဆိုကြောင်းကြားမှာပင်မိုးချုပ်သည့်ဖြစ်ကိုသိရလေတော်၏။ဤတွင်ရေမိုးချိုးရန်ပင်သတိမရနိုင်တော့ပဲနူ၏စိတ်ချမ်းသာခြင်းကိုအများဆုံးဖြစ်စေတော်မူဟု၍သုံးသီးတုတ်ရာဆင်းလိုက်လာခဲ့ရာထမင်းစပွဲသို့ရောက်သောအခါနှုတ်ကိုမတွေ့မမြင်ရတငယ်ကလေးတဦးသာနိမ့်၌ရပ်၍နေသည်ကိုတွေ့ရလေ၏တခဏမြဟံမပြတ်ဆောင်နေတော်လဲနှုတ်တော်ကထွက်ပေါ်မလာသည်ဖြင့်ကိုထုံဝေတို့ပြန်ရောက်ကြပြီလားဟုသွေးဝိုက်ရင်မိလိုက်ရာတငယ်ကလေးကပြန်မရောက်ကြသေးပါဘူးခင်ဗျာမမလေးကဧည့်သည်ကိုကောင်းကောင်းမွန်မွန်ပြင်ပြီးကျွေးလိုက်ဆိုတာနဲ့ဟုပြောသောကြောင့်အော်ဟုဆိုကမြုံမကြနိုင်တော်ဖြစ်သောထမင်းလုံချို့ကိုထိုတငယ်မသိတင်ကမသိမဖြစ်ယုံတင်ကမကင်းမဖြစ်ယုံစားတော့လေးထွက်လာကလေးနုမိမိရာဆိတ်ဆိုးသွားလိမ့်ပြီးဖြစ်ချင်းမှာများစွာတေချာနေဖြစ်သောကြောင့်ဒါလုံးစိတ်မကောင်းဖြစ်ရလိမ့်ဤမိမိခွင့်ပြောပါတော့မည်ဟုစိတ်ပိုင်းဖြာပြီးမှကြားသိခြင်းသူကိုတွေ့ရဖို့မဆိုထားပြီးအရေးအယံကိုတော်များမမြင်မတွေ့ရပဲရှိခြင်းမှာမိမိကညာမကြီးအလွန်ဆိုးဝါးသောလက်ချက်တစ်ခုပင်ဖြစ်ရှိတော်မည်ဟု၍စဉ်းစားမိပြီလင်စောစောကမေးစင်ကသာတခါတည်းပြောလိုက်ပါမူကယခုကဲ့သို့ဖြစ်ဖွယ်ရာမရှိဟုမိမိကိုယ်ကိုပင်အပြစ်တင်မှုအပြစ်ဖို့တင်နေရလေ၏ညာရှင်နိုင်မတွင်ခန့်တွင်မှကိုထုံးဝင်တို့ပြန်လောက်ကြ၍အထက်ရောက်စကားများပြောဆိုလိပြင်အိယာတို့ဝင်ခဲ့လေ၏အိယာတဲ့သို့ဝင်သည်ဟုဆိုရတော့လဲအိွေမူကမပြောနိုင်လောကကြီးဤယူပုံဆောက်ပုံများနှင့်မိမိဤယူပုံဆောက်ပုံများဤမြဖီလာဆန့်ကျင်နေကြခြင်းအံ့ဩဖွယ်ရာဖြစ်သည့်နှင့်အမျှမိမိတွင်နှစ်နာဖို့ဘက်ကသာများတကယ်သည့်အဖြစ်တို့ရောက်နေခြင်းကိုစဉ်းစားနေ၏နောက်တနေ့တနေ့တွင်ဝေလီဝင်လဲမှာပဲအဘကလေးရောက်လာပြန်ပြီးပန်းညာနဲ့အတင်းခေါ်သောကြောင့်လိုက်ပါခဲ့ရလေ၏အဘကလေးအားသွေးဝိုက်ရေးမြည်သောအခါနှုတ်မှာဆော့ဆော့ကသာစိတ်မကောင်းပုံရလျက်ညဘက်တွင်မူတစုံတရာထူးခြားသောမူရာမရှိပဲကိုထုံးဝေတို့နှင့်ရှင်ရှင်ပြုံးပြုံးပြင်စကားဆက်မိပြောနေသည်ဟု၍ခံမှန်းယူနိုင်လောက်သောသတင်းကိုသိရလေ၏ဤတွင်အတန်ငယ်စိတ်ပေါ်ပါသောအခါနှုတ်စိတ်သက်သာရပြီဆိုလျှင်မိမိပြောခြင်းသောအကြောင်းအရာများကိုပြောတယ်မှာပြောရတယ်မြည်ဖြစ်ဖြစ်စောစောကထိုင်မှန်နေသောစိတ်မှာပြန်လဲကြည်လင်လာလေ၏ထမင်းစားခြင်းတို့ရောက်သောအခါနှုတ်ရောက်လာလိမ့်မည်လားဟုတမျော်တဲ့မျှော်နေတော်လဲပေါ်ထွက်ရည်မလားကိုထုံးဝေထားတို့နဲ့သာလင်ခါတိုင်းကဲ့သို့အတူစားတော့ရလေ၏ဤတွင်စိတ်ထဲ၌များသောဟာတဲ့ကဲ့သို့ဖြစ်နေလေ၏သို့သောယမန်နှင့်မတိုင်မီကလည်းယခုကဲ့သို့ပင်မိမိမှာကိုထုံးဝေတို့ဇနီးမောင်နှံနဲ့အတူသာစားကြရသည်မဟုတ်ပါလောယမန်နှင့်ကသာအရှင်လူကြီးများမရှိပြီကိုယ်တိုင်ထွက်ရောက်ဧကန်ချင်းဖြစ်၏ယခုလူကြီးများရှိနေပြီဖြစ်ရာကိုယ်တိုင်ထွက်ရောက်ရမလို့သဖြင့်သာထွက်မလာခြင်းဖြစ်သည်ဟုစိတ်တွင်ဖြေပြော်ရလေ၏
ညနေပိုင်းတွင်အဘကလေးခြံထဲမှအိမ်မော်တို့တက်သွားပြီလဲမိမိရဲမကြမတင်လိုက်ပါတက်ရောက်၍သွားတက်တော်လဲယခုညတွင်နေညနေတွင်မူထို့သို့တက်ရောက်လို့စိတ်မရှိသည်ဖြင့်ထိုင်နေကြခုံတရားကလေးနှင့်ပန်းညာထားနေသောတက်တုံးကြီးတက်တုံးပေါ်တွင်ထိုင်မြဲထိုင်ရင်းတွေးမိတွေ့ရာတွေးနေမိလေ၏ဘာမှမဟုတ်ဘူးဆိုရမည်ဖြစ်တော်လဲမိမိရဲ့ကြောင့်ကိုတခါတည်းကျေနပ်သွားအောင်ဖွင့်ဟထုတ်ဖော်၍ပြောပြရန်စိတ်ပိုင်းဖြတ်ပြီးဖြစ်သည်ဖြင့်နှုအားခေတ္တများဖြစ်စေများစွာတွေးလို့လျက်ရှိနေစဉ်တွင်မတွေ့ရတွေ့ရဖို့ဆိုမဆိုထားပြီးအရေးရောင်ကလေးတော်များမမြင်ရဘဲရှိသည့်ခါတွင်မူကားဝမ်းနေတဲ့ဝမ်းနေဖို့ဖြစ်လာကဤအိမ်တွင်မိမိဆက်လက်မနေတော့ပဲထင်ရလျှောက်သွားခြင်းတို့လိုဖြစ်လာလေ၏ရှေးရီကိုစိတ်ကူးကြည့်မိတော့လဲဘာတစ်ခုမှရှင်းလင်းပြတ်သားစွာမမြင်ရရည်ဝေလေးသာရှိနေလေ၏ထမင်းသားလာခေါ်၍ထားလိုက်ပြီးသွားကထမင်းလုံးကိုတလုံးပြီးတလုံးစားနေရသည့်တိုင်အောင်စိတ်အာရုံပြန့်နေလျက်ရှိသည်ဖြင့်ကိုထုံးဝေတော်၎င်းထားတော်၎င်းတစ်ချက်တစ်ချက်လမ်းပြီးပြောလိုက်သောစကားတို့ကိုမကြရသည်ကသာများ၍ကိုထုံးဝေကဟေ့မြင့်မောင်မင်းဘာများဖြစ်နေရလဲဒီနေ့နေမကောင်းလို့လာဘူးမိနေမှမိမိဟန်ပြက်နေခြင်းကိုသတိရကမဟုတ်ပါဘူးကွာလာကလေးကသာတော့စိတ်ထဲမှာတမျိုးဖြစ်နေလို့ပါဟုပြောလိုက်ရတော်ပြီလာသာတော့လွမ်းတလားကွာဟဲဟဲကိုကိုဝေကလည်းကိုမြေကောင်ကငကူကမှရှက်တရရတဲ့အထဲလာသာရင်လူတိုင်းစိတ်ထဲမှာတမျိုးကြီးဖြစ်ကြတာကြီးပဲမဟုတ်လားအေးလေကိုကလည်းဒါကိုပဲမေးနေတာပါပဲဩဒါနဲ့ကိုမြေမောင်ဒီညဘိုးစိန်ဘွယ်ကိုထားတော့နဲ့လိုက်ကြည့်လဲပါလားစိတ်ပြက်လက်ပြောက်ပေါ့ကိုမြေမောင်ကတစုံတရာဖြည့်ချခြင်းမပြုရသေးမီရပါလိမ့်မယ်ကွာဒီကောင်ဇက်တွေပွဲတွေဘယ်တော့မှမကြည့်ဘူးဒါကြောင့်ခုလိုသွားမယ်ကြောင့်စကားလေးတောင်ထည့်မယ်ပြောတာပေါ့ဘုထုံးဝေးကပြောလိုက်သေးတယ်ထားလဲမျက်စောင်းကလေးတစ်ချက်ချီတက်လိုက်ကဒီဇမုံကိုဝေးကလဲကာကန်ရှင်းကမြဘာမှမပြောရသေးဘူးအေးလေမေ့ကြည့်တာပေါ့ကိုကလေကုံးလေးမှာဆိုးလို့ပြောတာဟုပြောပြီလဲကိုထုံးဝင်လဲလက်လျှော့လိုက်တဲ့ကဲတို့ငိမ့်သွားသွားတော့ကြောင့်ကိုမြမောင်မှာအနေငယ်အတန်ငယ်ပြုံးမိလေဤဘယ်နဲ့လဲကိုမြမောင်လိုက်မယ်မဟုတ်လားနေရာတွေတော့အများကြီးဝတ်ထားတာပဲနှုကလဲဆော့ဆော့ကလိုက်မယ်လို့ပြောပြီးတော့မှသူ့တငယ်ချင်းစီကဒီနေ့ရောက်မယ်ဆိုတဲ့တန်ချိုးရောက်လို့မလိုက်နိုင်မြန်ဘူးတဲ့ဒီချိန်မှမလာရင်တော့မလာပါဘူးလို့ပြောတာတော့မရဘူးအာဒါတော့ကွာဒီနေ့လာမှတရားလို့သာတန်ကျိုးရိုက်တာပေါ့ကားနဲ့လာတယ်ဆိုရင်လမ်းမှာကြာရင်ကြာတတ်တာမျိုးပဲခုမှဗရဏာရှိသေးလို့လဲခုနာရှိသေးတယ်အဲ့လေကိုမြင့်မောင်လိုက်မယ်မဟုတ်လားဟုထားကလိုရင်းကိုပြန်ပြီးကောက်လိုက်တော့ကြောင့်ကိုမြင့်မောင်လည်းမနေတာတော့ပဲကျေးဇူးတင်ပါတယ်ဗျာကိုထုံးဝေပြောသလိုကျွန်တော်ဝဲလန်းတွေကိုနည်းနည်းမှဝါသနာမပါဘူးကျွန်တော်တော့ခွန့်လို့ပါဟုပြောလိုက်ရထားမှမျက်နှာသာမသွားတော့လဲကိုထုံးဝေမှာကစပွဲကိုလက်နဲ့ပုတ်လိုက်ဒါကြောင့်ကိုပြောတယ်မို့လားထားရဒီကောင်ကတမျိုးပဲကြောင်းနေကလေးကလူတမျိုးတက်တယ်ပဲကွာသူများတွေကကောက်ဝဲခုံဝဲသွားတယ်သူကလူမမာရီစီကိုသွားတယ်သူများတွေပြောဝဲစားသွားရင်သူကဆေးရုံသွားပြီးလူမမာကြည့်နေတယ်အဲ့ဒါလိုတခါတုန်းကပြောရအောင်မယ်ကိုမင်းမောင်မဆက်ခနဲ့ခေါင်းဆောင်ကြည့်မိလေဤဘာတွေများရှောက်ပြောနေဦးမယ်ဟုတွေးတော့မှတ်စာနေလေဤတခါကဆေးကြောင်းသားတွေစုပြီးညတညခုလိုလာတာပါကွာရှောက်လဲကြရောသူလဲပါတာပေါ့လေအတင်းမရမကဆွဲခေါ်တာနဲ့လမ်းကြတော့ចောင်းသားဘုံကတချင်းနေတန်ကုန်ဟော်ပြီးဆိုကြဗဇက်ဆိုင်တိကြနဲ့စူညင်နေရပေါ့လေဒီတော့မျက်မှောင်ကတားတယ်မလို့ကြပါနဲ့တကယ်လို့ခုလိုလျှောက်သွားနေတဲ့လမ်းထဲကအိမ်မှာလူတယောက်ယောက်အသေးအတန်ဖြစ်နေလို့ရှိရင်သူ့ကိုနှိပ်စက်သလိုရှိနေလိမ့်မယ်သူ့ကိုပြုစုနေရတဲ့လူတွေရောဘလောက်စိတ်မကောင်းဖြစ်ကြလိမ့်မယ်လေလူမမာကိုတမင်းလောင်သလိုကြနေပါလိမ့်မယ်လို့တားတယ်ဒါပေမဲ့ဘာရမလဲသူ့ကိုဝိုင်းလောင်ပြီးသူ့ကိုဝိုင်းရပြီးလောင်ကြတော့တာပြီးညံသွားတာပေါ့နောက်တနေ့ကျတော့ကျောင်းစီကိုကျောင်းကြီးစီကိုတိုင်းစားရောက်ပါလေရောဘာလို့လဲဆိုတော့ညကသူတို့အိမ်မှာလူမတယောက်မနှဲဖြစ်နေတာကျောင်းသားတွေပြင်ဘက်ကရမ်းဆူနေကြတာနဲ့လူမမာလည်းရုတ်တရက်ဖောက်ပြီးသေသွားတယ်တဲ့တိုင်းတဲ့လူကလည်းအတော်ပဲကျောင်းအချိုးကြီးဘက်ကရေးကြီးတဲ့လူတယောက်ဖြစ်နေတော့ကျောင်းကြီးကလည်းအားလုံးကျောင်းသားတွေခေါ်ပြီးစစ်တာပေါ့ညကဆူတာဘယ်သူတွေပါညာပေါ့ညကဆူတဲ့ကောင်တွေအားလုံးကုတ်နေကြတာပဲကျောင်းကြီးဒီတင်သာပြီးမကြည်မနဲ့ဖြစ်ပြီးတိမ်ကြုံကျိမောင်းမယ်အလုံးမှာကိုမြင့်မောင်ကရှေ့ကိုထိုးထွက်ပြီးရှေ့ကိုတိုးတက်ပြီးသွားတယ်ကျောင်းကြီးကဩမင်းလားလို့ရုတ်တရက်မကြုံကြည်တောင်ဖြစ်သွားတယ်မြင့်မောင်ကဘာမှမပြောဘဲခေါင်းငုံနေတော့ကျောင်းကြီးကကောင်းပြီမင်းကိုကျောင်းကထုတ်ပြနေပြီမဲ့မင်းအချင်းကိုထောက်ပြီးငါမထုတ်ဘူးဒါပေမဲ့တာဝင်ကိုတည်တင်ရနဲ့မတည်တာကိုပြစ်ပေးတဲ့သဘောနဲ့တော့မင်းအခု6လပဲဆောင်ဝဲကိုမဖြစ်ရဘူးသွားတော်လို့ပြောတော့မြင့်မောင်လဲဘာမှမပြောပဲထွက်သွားတာပေါ့ခိုးကောင်းနေဆိုတာတခါတည်းခေါင်းတော်မဖော်ဝင်ဘူးကြောက်လွန်းလို့အပြင်ကျတော့စိတ်မကောင်းတဲ့အကြောင်းတွေပြောတာပေါ့လေဒီထက်မှတက်ထွန်းကြီးအသေးဆုံးပေါ့မောင်မင်းကြီးသားကဘာပြောတယ်မှတ်တယ်လဲဒါတော့ကွာတယောက်ယောက်ဝင်မခိုင်းအလုံးကြောက်ဝင်ကြီးပါမကြံဒုက္ခရောက်တော့ဒုက္ခမရောက်အောင်နိုင်မပြတ်ကုန်ပါပဲ
ဆရာဝင်လုံးမဲ့သူတွေနာမည်ပြတ်တော့ဘယ်ကောင်းမှလဲတယောက်ယောက်ကဝင်ခံလိုက်တော့ပြီးသွားတာပေါ့ကွာငါ့အတွက်ရေးမကြည့်ပါဘူးအေးဒါပေမဲ့နောက်တော့အစဉ်ချင်းကြပေါ့ကွာလို့ပြောတယ်ចောင်းသားတွေလည်းစိတ်မကောင်းဖြစ်ကြတာပေါ့လေဒါပေမဲ့ဘယ်နဲ့လုံးမလဲအဲ့ဒါလို့ကောင်းထားရထားလဲကိုထုံးဝေးစကားဆုံးတွင်ကိုမြင့်မောင်ပဲသူလက်ကြည့်လိုက်ရကိုမြင့်မောင်မှာခေါင်းမဖော်တော့ပဲထမင်းပကံကိုတခါမှမမြင်တွေ့ဘူးသူလားဆူးဆိုင်ကြည့်ရှုနေသည်ကိုတွေ့ရလေ၏မျက်နှာပေါ်ရှိအေယာမမာရွတ်ကြည့်သည်တဝက်များထွက်ပေါ်နေတော့လဲထားယခုတစ်ချိန်ကြည့်လိုက်တွင်လုံးဝမရှိတော့ပဲအလွန်ချောမောညင်ညာ၍တကြီးခန်းကြသောမျက်နှာပြင်တစ်ခုကိုတွေ့မြင်ရမြင်တွေ့ရသည်ဟုစိတ်ဝယ်မှတ်ထင်မိလေ၏ထားမှာကိုမြင့်မောင်ပေါ်တွင်ဂရုဏာများသည်တဖွာဖွာပေါ်ပေါက်လျက်အသည်နှလုံးကြားမှာတဆိတ်ဆိတ်ယိုထွက်နေသည်ဟုမှတ်ထင်ရလေ၏ဘာလဲရှက်တလားကိုကြောင့်မကောင်းပြောတာလည်းမဟုတ်ဘဲနဲ့ဟုထားဤနှုတ်မှာထွက်သွားရာကိုမြင့်မောင်ကတစုံတရာမဖြေချနိုင်မီကိုထုံးဝေကအဲ့ဒလိုကြီးပဲထားရအဲ့ဒလိုကြီးပဲဒီကောင်ဟာဓာရီနဲ့ခက်နေတာပဲကဲကဲတော့ပါစီတော့ကွာနှုတ်မဟုတ်ရင်သူရင်လဲရှက်တာနဲ့သေးနေမယ်ငါပကံရင်ငါပကံရင်လဲသူဆက်ကြီးရနဲ့ပေါက်ထွက်တော်မယ်ဟုရေမောကြီးပြောလိုက်တော့ကြောင့်ထားလဲပြောရမဟုဆိုကကဲကိုမြင့်မောင်ပြီးရင်လဲထားလေထားလို့လဲသွားတော်မယ်နဲ့ဟုပြောလိုက်သေးတယ်ကိုမြင့်မောင်လဲအများဆုံးထွက်လာကြရလေဤအေကတခါတည်းဆက်ဖက်ပြပေးချင်တာကအခန်း22ရောက်သွားပါပြီခေါင်းစဉ်ပြထတာကအပြေးတဲ့နားစဉ်ပြကြပါဦးခင်ဗျာအပြေးတဲ့တို့ထွက်လာခဲ့တော့လေအိမ်မော်တို့တက်ချင်စိတ်မရှိသေးသေးနဲ့ပြညာနေတို့ပင်ဆင်းလာကစောစောကထိုင်သွားသောတုံးကြီးပေါ်တွင်ထိုင်၍ထမင်းစပွဲ၌ထုံးဝင်ပြောသောနောက်ကြောင်းများနှင့်ဆက်ဆက်ပတ်သက်သည့်အကြောင်းများကိုပြန်လည်ထင်မြင်ကစဉ်းစားနေမိလေဤအဖေမြကြာသွားသည်မသိခြေဆံများကြားရသောကြောင့်လှမ်းယူကြည့်လိုက်ရာနုနှင့်အခြားရွယ်သူမိန်းကလေးတယောက်တွဲ၍လျှောက်လာကြသည်ကိုတွေ့ရသဖြင့်ရုတ်တရက်ဝမ်းသာသွားမိပြီးမှတယောက်ထဲမှပဲနှစ်ယောက်ဖြစ်နေခြင်းကိုသတိရကမိမိအဖို့အခွင့်မသာနိုင်သည်သည်ကိုစဉ်းစားမိလေ၏မိမိပဲသို့လာလိမ့်မည်လားဟုတွေးတော်မိ၍နောက်သို့ပင်ပြုဝင်လိုက်မိလေ၏သို့သောနုတို့မှပန်းချောင်ပန်းချုံွယ်ရှိပန်းခုံကလေးပေါ်တွင်ဝင်ရောက်ထိုင်လိုက်သဖြင့်အသာပင်ထိုင်နေလိုက်ရလေ၏ထုံတော်ထား၍သွားမိကြံမိလေ၏သူတစ်ပါးတီတူစကားပြောနေခြင်းကိုတိတ်တိတ်ဆိတ်နားထောင်မိသူတယောက်ဖြစ်သူကြောက်ရွံ့နေမိကိုလူမရှိ၍လင်းမြန်သာထား၍သွားခြင်းကမှပင်ခဲခဲတခုလာတွေ့ရလေ၏၎င်းမှာတစ်ဖက်မှလှည့်ထွက်သွားရန်လမ်းဟူ၍လုံးဝမရှိဘဲနှုတို့နေရာမှကပ်၍ဖြတ်ခါနှုတို့လာရာတခုတည်းသောလမ်းအတိုင်းထသွားပြီးမှဖြစ်မိရှိခြင်းပင်ဖြစ်လေ၏ဤတွင်များစွာကြံရကြကညီတို့ပြုရပါမနည်းဟုစဉ်းစားမြဖြစ်နေစေပင်ကဲပြောစမ်းမောင်းလဲလဲအလန်တကြားထိတ်များထိတ်လို့နုတန်ကိုကြားလိုက်ရတော့ကလူသာမဟုတ်စောစောကအလွန်လွန်လှုပ်ရှားလုံးများနေသောအကြောင်းဟူသည်များတို့သည်တခဏချင်းတညီတညာနဲ့ရက်တန့်ချင်းတက်သွားပြီးတကယ်သူဖြစ်ကနားကြောများသာလင်တဏှာနဲ့ကွက်၍တက်လက်စာအလုံးလုံးနေကြသည်လားထပ်၍လာမိစကားကိုအသင့်ဆောင်းစားနေသည်ကိုတွေ့ရလေ၏ဟာဖြစ်တာတော့မပြောနဲ့တော့လက်ထပ်ပြီးရဲ့နေ့နောက်တနေ့ကစားပြီးတနေ့ဆိုတနေ့မှလက်လက်ဖြင့်မပြောတော့ဘူးဖြစ်ရပြန်ပြီနို့နို့ကိုစားရေးတော့ကချစ်လို့ယူတာဆိုဟုတ်တယ်လေစောစောကတော့ချစ်လို့ယူတာပေါ့ဟိုတော့ကချစ်တာသာတည်တာကိုနောက်တော့ဘာဘာတည်ရလို့လဲနောက်တော့စိတ်သဘောထားမကောင်းတာတွေပါတည်ရလို့ပေါ့ဘာလဲလက်လက်ကိုနိုင်လိုမင်းထဲလှုပ်လို့လားဟိုလက်လက်ပေါ်တော့ဒီလိုမလုပ်ပါဘူးဤတွင်တခုတယောက်အိမ်တွင်းရင်ကိုလွတ်လွတ်လပ်ပြောနေခြင်းဖြစ်ဖြစ်မိမိထိုင်နေခြင်းကမသိင့်ပြီးထားယူသွားမှာပင်ဖြစ်မိဟုထားများမည်ထားမည်ဤသို့သောနို့လက်လက်ပေါ်မှာမဆိုးရင်ဘသူ့ပေါ်မှာဆိုးလို့လဲ။အိုးလူတယောက်ပေါ်မှာဆိုးလိုက်တာနှုတ်ရဲ့မပြောနဲ့တော့သူ့ခင်ဗျာမျိုးပေါ်မှာတော့မနေနိုင်ချာတော့ဘူး။တခါတည်းအချက်တကွဲကျိုးနေပြီးထွက်ပြေးရတာပဲဟူ၍ကြားလိုက်ရတော့ခါတွင်ကဤလက်လက်ဆိုးသူမှာချမဟုတ်30တွင်မိမိတွေ့ခဲ့သောဆက်တိထိသမီးလက်လက်ဖြစ်လျက်မကောင်းကြံသူမှာကိုပတ်စံဖြစ်ပြီးလင်မကောင်းကြံခံရရထွက်ပြေးရသူဆိုသူမှာအခြားသူမဟုတ်ဘဲမိမိပင်ဖြစ်နေကြောင်းသိရှိရသည့်အတွက်မလုံနိုင်မရှက်နိုင်မတ်တက်ကြီးပင်ရက်လျက်နောက်ထပ်လာမိစကားတို့ကိုသာနားဆင်လည်းမိလေသာဖြစ်နေလေတော့ဤနို့လက်လက်နဲ့ဘလို့ဓာတ်ရိုက်ပတ်တယ်လို့လဲအဲ့ဒီလူကဘလို့မှမပတ်တယ်ပါဘူးသူတို့မကောင်းကြံတဲ့အထဲလက်လက်လည်းဘာမှမသိပါနေရနောက်မှသိရတော့ဒါပြီးစိတ်လဲဆိုးယွံ့ကျိုးမရလည်းဖြစ်ရတာပေါ့အဲ့ဒီလူသိရကြတဲ့ကတနေ့မှစိတ်မချမ်းသာတဲ့နို့စီပဲတလာကိုသတင်းလာနေမယ်လာနေမယ်နဲ့ဒီနေ့မှထွက်ဖြစ်တော့တာပဲနို့အခုဒီလာတာမသိဘူးလားဟင်းမသိပါဘူးတော်ပါမလားကွယ်လက်လက်ဟိုတော်တော်မတော်တော်နေပါစေသူတို့ဟိုလူပေါ်လောက်လိုက်တာတော့တော်ရဲသေးလားလို့ပြောစမ်းမအောင်နေပါဦးလဲလဲရဲ့နှုတ်ဟာကိုပတ်ဆံမှုပါဘူးခိုင်ရေးပြောစမ်းမဒေါသကြီးပဲဟဲ့လဲလဲကိုဘယ်သူကပြောလို့သိရတာလဲဘာကိုလဲသူတို့မကောင်းကြံလိုက်တယ်ဆိုတဲ့အကြောင်းကိုလေဩ
အဲ့ဒီအချိန်လောက်မှာပဲလက်လက်တို့စီပြောင်းလာတဲ့ဆရာဝန်ကတော့ကပြောလို့သိရတာပေါ့သူကဘာပြုလို့သိရတာလဲအဲ့ဒီအချိန်လောက်မှာပြောင်းလာတဲ့ဆိုပေါ့ဟုတ်တယ်လေသူတို့လာရတာကလက်လက်လင်းတော်မောင်ရဲ့မဟာမိတ်ကြီးဆရာဝန်ကိုပါဘူးဆိုတာမဟုတ်တာတွေလောက်ထားတာကိုစုံစမ်းရအောင်လာတာကိုဒီတော့ဟိုလူနဲ့ဘာဆိုင်လို့လဲအမလီဆိုင်တမအများကြီးဆိုင်တာဖြစ်ပုံကအဲ့ဒီလူကလူတစ်မျိုးပဲကိုမြင့်မောင်မရရွေးမနေနိုင်တော့ဘူးဒူးများတုံးလုံးလေးမျက်လုံးများဒီဝေလာပြီလင်ရင်ထဲတွင်တတိတိတ်တုံတုံနဲ့ခုံလုံးလာသောကြောင့်တုံးပေါ်တွင်သာပြန်၍ထိုင်လိုက်ရလိမ့်လဲလဲဤတန်းသည်သူ့ဘောမှာလဲလဲတို့သာထင်လွဲအမြင်လွဲဖြစ်ကြတာမဟုတ်ဘူးအဲ့ဒီဆရာဝန်ကတော့လဲအကြီးအကျယ်ထင်လဲမြင်လဲဖြစ်ခဲ့ဘူးတာကိုအဲ့ဒီဆရာဝန်ကပြောပြမှာသိရလို့လဲလဲလဲရောပြီးငိုလိုက်ရတာလေသူလဲယုံကျိုးမရဖြစ်ရတာပေါ့လေသူတို့ရောက်လာတဲ့အချိန်ချင်းမှာမှအဲ့ဒီလူကထွက်ပြေးသွားရတာထွက်ပြေးသွားရတော့မတွေ့လိုက်ရဘူးပေါ့ဒီတင်သာပြီးဒဲနာသာဖြစ်တာပေါ့လေဆက်ပြောနေရမှာအင်းထားပါအောင်အဲ့ဒီမိမကိစ္စကိုလက်လက်ကြောင့်ပြောပါအောင်ဟိုနူးဤအတန်းဖြင့်ပြောလိုက်တော့ကြောင့်လက်လက်ဤအတန်းမှာပြတ်သွားလေထို့နောက်ဆက်လက်ပေါ်ထွက်လာပြီလဲလက်လက်လားလက်လက်မပြန်တော့ဘူးလေနူးနဲ့အကြောင်းတော့ကပြောသလိုတစ်သက်လုံးအတူနေရအောင်ခုလာခဲ့တာပဲမဟုတ်တာပဲကွယ်လက်လက်ကလည်းဒီလိုလုပ်လို့ပဲဖြစ်မလဲကိုလင်ကိုသားကိုဟုတ်ပါတယ်အဲ့ဒီဆောင်ဝင်တော့ကလည်းဒီလိုပဲချောင်းချလို့လက်လက်ကစိတ်ပေါ်ပေါ်ရှိရနေကဲကဲလက်လက်သာပြောတယ်အမကြီးကတော့စိတ်ထက်ကတကယ်ပြတ်နိုင်လို့လည်းမေးလိုက်တော့ဘယ်ပြတ်နိုင်မလဲညီမလေးရဲ့ဒီလောက်မောင်မြတ်တဲ့လူသူတော်ကောင်းကြီးတယောက်လုံးကိုဘယ်ပြတ်နိုင်မလဲဒါပေမဲ့ကို့မှာနစ်မိပြီဆိုတော့ကို့လင်ကို့သားပေါ်မှာဝက်တရားမပြတ်စေသင့်ဘူးတဲ့အေးလေအဲ့ဒါအဟုတ်သားပဲလဲလဲရဲ့ဟာသူ့စိတ်ကသာရတာလဲလဲလို့တော့မရဘူးချက်ချင်းဖေဖေကို꽈ပြီးပြောတာဖေဖေတို့ကလည်း꽈မပြီးဘူးဒါနဲ့လဲလဲလဲလက်ချောင်းနေတာဒီနေ့မှအဲ့ဒီဇာဝင်တော်စီနှုတ်ဆက်ရအောင်သွားဦးမယ်ဆိုပြီးဒီတန်လာခဲ့တာပဲဟုတ်သေးပါဘူးကွာလဲလဲလို့ပုံကဘာလဲလက်မလက်ခံမထားခြင်းလို့လားဒီလိုဆိုရင်အလိုဒါလေးတွေကခုထက်ဒီရှိသေးတကူကြီးစမ်းလင်တရားလုံးရနေရတော့ကြောင်းတော့ငါစိတ်တော့ပါဒီလင်ကြောင်းထည့်ပြန်ပြောမနေရနဲ့လေလုတ်လိုက်ပါခလားလုတ်တယ်လေလုတ်တယ်နေပေါင်းလဲလဲရဲ့ဒီလောက်လဲဒေါသမကြီးပါနဲ့ဦးမေ့ကျင်တာကလေးများလဲမေးစမ်းပြစီအောင်လဲလဲလဲငြိမ့်သက်သွားလေလဲလဲမှငြိမ့်သက်သွားတော့လဲကိုမြင့်မောင်ကငြိမ့်မနေငြိမ့်မနေလဲအတန်ထွက်ရည်မဖြစ်အတန်သာမထွက်တော့လဲချွေးမြကတတိယိုစီကြဆင်းလျက်ရှိနေလေ၏ကဲဟိုလူကြောင့်ပြောစမ်းပါဦးအမလီသူတော်ကောင်းမှာသူတော်ကောင်းမှာနှုတ်ရသူတော်ကောင်းမှာတဲဆူလာပါကလားဟိနောက်မနေပါနဲ့နှုတ်ရတကယ်ကိုပြောတာလဲလဲတော့ဒီလိုလူမျိုးကိုတခါမှမတွေ့ဘူးတွေ့ရတော့ကတော့လဲခွေးလုံးမှမကောင်းအောင်သူ့ဘောမှာဝိုင်းပြီးကြံကြတဲ့ထဲပါမတ်မသိပါနေရတယ်အင်းစိုးစမ်းပါဦးဒီလူကဘယ်လိုလူလဲ။ तू ကဘာလဲ။ तू လား။ तू ကသူလဲဆရာဝန်ပဲ။လူကတော့လေမပြောပါနဲ့လူရသိပြီ။ချောတယ်လား။ဩဒါကြောင့်ကို။ဟေးဆုံးအောင်နားထောင်စမ်းပါဦးကွာ။နုကလည်း။ဘာလဲချောချောင်းလာချောင်းသမုတ်ကိုမင်းဖြော်ပြီးချစ်တာတွေ။အေးဒီလိုဆိုရင်တော့မပြောတော့ဘူး။ကိုမြင့်မောင်ဒီလဲလဲနှုတ်ခမ်းဆူနေလိမ့်မည်ဟူ၍တိုးတောမှန်းဆကြည့်နေလိ။သို့တော့သူတို့ဘာရေးတဲ့မိမိရေးမှာတစ်ချိန်တည်းတစ်ချိန်ရေးကြည့်လာဒီကိုတွေ့ရလေအကယ်၍မိမိသားယခုထိုင်နေရမြေကြီးအောက်သို့ရောက်ရှိနေကဤစကားကိုဆုံးသည့်အထိသာမဟုတ်စကားပြောသူနှုတ်မိမိရင်ဘက်ပေါ်ကကြော်ဖြန့်ကြော်နှင်းဖြတ်တန်း၍ပျောက်ကွယ်သွားသည့်အချိန်ငြိမ်သက်စွာနေနိုင်မည်ဖြစ်တော်လဲယခုမှမိမိလည်းမတည်သေးဖြစ်နေရကဤချမ်းကြီးပြင်တို့မိတို့ထွက်ရပါမည်ကိုကြံစီများဖြစ်နေလေ၏သို့သောထွက်လမ်းမှာဆိုခဲ့ပြီးသည့်အတိုင်းတလန်းနဲ့သာရှိရကစောစောကပင်ထွက်သွားရမဖြစ်နိုင်ရှိကြလင်ယခုချိန်ယခုအချိန်ချင်းမှထွက်ရမှာဒါလွန်၍ပင်မဖြစ်နိုင်ရှိနေလေ၏ကဲပြောပါနုမနောက်တော့ပါဘူးကောင်းကောင်းနားထောင်သမ်းမနုရဲ့ဒီမှာလူဖြင့်ဘလူနေရမှမသိဘူးအေးလေပြောပါလို့ပြောနေပါဘောမနောက်တော့ပါဘူးလူကတော့တကယ်သူတော်ကောင်းမထင်နဲ့နောက်တော့မဟုတ်ဘူးနော်တခုခုပြောချင်လို့အထင်နေမပြောဘဲနဲ့တကယ်အတွေ့ကူပဲပြောသမ်းပါအောင်လူကရုပ်ကတော့ရုပ်ချောဖြစ်ခဲ့ဘူးပဲပုံမှာပဲဒါပေမဲ့လူစင်တော့မမီရှာဘူးဟင်ဘာဖြစ်လို့ဘလို့မမီရလဲဘလို့လဲဆိုခြေကခြေတပောင်ကျိုးကြီးမျက်နာကလည်းအေးရမလက်လက်မှာသတိမထားမိတယ်တော့လေနှူးဤလက်တစ်ဖက်ရုတ်တရက်ရင်ဘက်စီသို့ရောက်သွားကကိုမလည်းအတန်းငယ်နောက်သို့ရင်သွားလိမ့်ဤမျက်လုံးများမှာဆောဆောကလိုကြည်လင်ညက်မရှိတော့ပဲထိန်နေသောလောက်ရောင်တွင်မြူများဆိုင်းဝင်နေသည့်ပမာမသေးမကွဲဖြစ်လာလိမ့်ဤအမယိုးကြီးနဲ့လူတွေကမြင်ရင်သူလော်လေလို့ရခဲ့တာလို့ထင်ကြမယ်အမှန်တော့မဟုတ်ဘူးဘယ်သူမှမလုပ်ရတာကိုလုပ်ခဲ့လို့ဖြစ်သွားရတာ
မီးလောင်နေတဲ့လူမမာတယောက်ကိုအတင်းဝင်ခဲ့ပြီးပြန်ထွက်လာမှလူမမာကိုလဲလွဲလို့ပြီးပြီးလဲပြီးရောသူ့ဘောတန်ကြီးတစ်တိုင်လဲကြပြီးတခါတည်းမီးတဲ့ကြသွားတယ်မျက်နှာမှာအောက်ကတံများကြီးဆူလာရှပြီးဒဏ်ရန်ရတာပဲခြေလောက်တဲ့တခါတည်းအခုလိုဖြစ်သွားတာပဲအဲ့ဒါနဲ့ဆေးရုံပုံမဲ့လို့တော့မပုတ်ပါနဲ့တဲ့လူနာတွေကိုသာပုတ်ပါဆေးရုံမှာခုလိုယောဂရယောဂဗေယဖြစ်ချိန်မျိုးမှာဆိုရင်တနည်းအားဆိုလဲမနှဲပါဘူးသူ့အတွက်တော့နေပါစေတဲ့နုသည်အသက်ရှူကြတဲ့နေဆက်ကြက်ရွေလာသည်ဟုထင်ရလေစကားပြောနေသူမှလက်လက်ဖြစ်တော့လဲ6ရွေလာတော့အာနဲ့လက်ကြောင်းမှာမိမိအာနဲ့လက်ကြောင်းဖြစ်နေသည်ကိုတွေ့ရလေနုသည်အိမ်မော်ရှိတခုသောထောင်ကန်းစီသို့လန့်ကြည့်လိုက်လေထို့နောက်မျက်နှာကိုလက်လက်စီသို့ပြန်ရွှေ့လှစ်လိုက်လေအင်းဒီလိုဆိုရင်အထင်မှားကြမှာပဲနုလည်းအထင်မှားမိဟုအနိုင်နိုင်ကြိုးစားပြီးချားဝင်ပြောလိုက်ရာလက်လက်မှာအကြောင်းကိုမသိရှာရသေးကရိုးရိုးပင်အောင်မွေ၍နုကတော့မှတ်ချက်မှာကျောင်းကလေးကကိုယ်စိတ်တိုင်းကြမဲ့ကိုယ်စိတ်တိုင်းကြဖြစ်မဲ့ယောက်ျားကိုကဲခတ်ပြီးစောင့်ကြည့်လိုက်တာအခုတောင်မတွေ့ရသေးဘူးဆိုတော့တော်တော်အကဲခက်ကောင်းလို့သာပေါ့လက်လက်တို့ကြောင့်ဆက်ပြောပြစီအောင်အဲ့ဒီလူရဲ့ကျောင်းတွေတော့ဆော့ဆော့ကပြောတဲ့ဆရာဝန်တော်စီကကြားရတာကိုအဲသူကလည်းအခုယောက်ျားနဲ့အဲ့ဒီလူနှစ်ယောက်တယောက်ယောက်ရွေးဖို့ဖြစ်နေတော့ဒီလူကလည်းရဲ့တော်တော်ကြာကြာပဲပုံမလာဖြစ်နေတော့အထင်မှားပြီးဟိုတယောက်ကိုယူလိုက်တာပေါ့အထင်မှားမှုကယောဂဗေယတွေကြီးကြီးဖြစ်နေတုန်းကဓမ္မနဲ့အေးကလေးအိတ်နေရတွေ့ရတာကစဒီလူတဲပေါ့ရနိုင်ပါကလားလို့ထင်လွဲတာပါပဲအမှန်ကတော့ဒီလူကသူရေးလိုက်တဲ့လူထက်အလုတ်လောက်ရလို့ပိုမောပြီးခဏလေးအိတ်နေမိတာကိုပြီးသူတို့ဟာကနှစ်ယောက်တူတူသူ့စီသွားပြီးလဲရမယ်တယောက်ယောက်မြက်ွယ်မှာကိုယ့်ဘက်ပါအောင်မဆွဲဆောင်ရဘူးဆိုပြီးစီကန်းတော်တော်ကြက်တယ်သူ့ဖေကြီးကထားခဲ့တယ်တဒါအခုရနေတဲ့လူကတက်စာဖောက်တယ်ပြီးကိုယ်ပဲမပပအောင်ဆွဲတယ်ဟိုလူကတော့လူမရောက်ပေမဲ့စာမေးရဘူးဆိုလို့ရေးမပြောဘူးစီကန်းကိုတိတ်ပြီးယူသေးတာကိုဒါလေးနဲ့နောက်မှသိရတာပေါ့လေအဲယူရတဲ့လူကလည်းသူ့တငယ်ချင်းရဲ့ညီမလေးကိုကိုယ်တိုင်မတက်ပေမဲ့တက်တယ်လို့တာဝန်လင်းဟင်းနေရသူဖြစ်တော့ဒါတွေနောက်မှသိရလေးလေးစိတ်မချမ်းသာလေးလေးဖြစ်ပြီးအခုထက်ထိအဲ့ဒီလူကိုမျှော်နေတော့မဲသူ့အကြာကတော့ဒါတွေသိပုံမရပါဘူးအဲလက်လက်ဖို့တစ်ခုကောင်းတော့တာက30ကိုသူတို့သာဆုံးဆန်းရတဲ့အမှုကချက်ချင်းပဲပြီးသွားလို့ဆံရကိုစာတင်လဲတင်လိုက်ရောဟိုကဒီနေ့နှက်ပြန်မဲ့အများဆုံးမြိတ်မှာရေးကြည့်လို့လိုက်သွားရမယ်ဆိုတာနဲ့အခုမြိတ်ကိုသွားမယ်ပြင်ဆင်နေကြတော့လက်လက်လဲသွားနှုတ်ဆက်ချေဦးမယ်လို့အိမ်ကိုပြောပြီးဒီကိုလွတ်လာခဲ့တာပဲလက်လက်ဒီစောစောကနှုတ်ဤစကားအနောက်ရှယ်ကိုအများဆုံးခံယူခဲ့ရတော့လဲယခုငြိမ်မိငြိမ်ပြန်ရ၌အင်းမလိုက်ဖြစ်နေသည်ခါအမလို့အမရဖြစ်လာသည့်အတိုင်းဟဲ့နှုတ်ကိုပြောနေတာကြားရလားဟုနှုတ်ဤကိုကလေးကိုဂိုင်းလှုပ်ကမေးလိုက်လေကြားပါတယ်အကုန်ကြားကဲဒီမှာဣလာပြီးတက်ကြဆိုရဲ့အနှက်ဖြန်ကြရင်တော့ဝန်သာစီရတွေ့ရင်လဲတွေ့ရမှာပဲဟုပြောပြောဆိုဆိုထားလိုက်တော့ကြောင်းလဲလေလဲနှုတ်ဤခါကလေးကိုလက်တစ်ဖက်ပြင်ဖက်လိုက်ကဘာများလဲနှုတ်နှုတ်ကကိုကိုလင်ဘူးမိလာတယ်ဆိုပြီးဖြေပြောနေရလားဟုပြောစံကြားရပြီးတော့နှစ်ယောက်သားဖြင်းချင်းစွာလာရလမ်းကလေးတိုင်ထွက်သွားကြသည်ကိုမြင်လိုက်ရတော့ခါမုံမြင့်မောင်မတနည်းအားဖြင့်စိတ်သက်သာရရတော့လေတနည်းအားဖြင့်ကြီးစွာစိတ်မကောင်းဖြစ်ရပြန်လေ၏။ကြာရကြတို့မှာမသက်သာပွဲကြီးဖြစ်ရတွင်ဤအိမ်၌ဆက်လက်၍နေကြည့်ဖို့ကရှေ့အဖို့၌များစွာခက်ကုံပွဲရသာရှိတော်မူဖြစ်ကိုစဉ်းစားမိကညာတွင်ညင်ပင်ထွက်ပြေးဖို့ဆုံးဖြတ်လာရလေတော်၏။အကယ်၍မိမိအားဤမင်းကလေးနှစ်ယောက်သာယခုနေရာ၌ဖြစ်စီအခုညာတွင်ညင်ဖြစ်စီပြင်းပြကြကြကမဖက်ုံတမီအိနေကြီးစွာဆယ်လေးရဲ့ငိုယူတောင်းပန်ကြမိအေကံဖြစ်ရာဤဖြစ်မျိုးကိုမမြင်လို့မမြင်ဝဲ့တို့ဖြစ်ရာကပြေးမှပြန်တော်တော်မီပြေးလင်းမိမိအိမ်မော်တက်နေ၍မဖြစ်ယခုနေရာမှာယခုတန်းယခုပင်ပြေးမှဖြစ်တော်မီဟုဆုံးဖြတ်လိုက်ကတမီရေးများအောင်မှတဖြည်းဖြည်းခိုး၍ထွက်လာပြီလင်းခြံပေါက်ဝပြင်းသို့ရောက်တွင်ချောင်းညက်ကလေးနှင့်ခြေရောက်တဖက်မှာတွက်နိုင်သမျှသောခုံအကိုတအားဆာ၍တုံးပြူရင်းအမြန်ဆိုင်နေထွက်ခွာလာခဲ့ရလေတည်းတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်လာမယ့်အခန်းများကိုလည်းဆက်လက်နှားဆင်ပေးကြပါဦးလို့ကျွန်တော်ညီကိုမော်တော်မကြီးကိုတိုက်တွန်းပြရသေးခင်ဗျာ